စစ်တပ်ကနေပြန်လည်ဆွန့်လွန်ခဲ့တဲ့မင်္ဂလာရုံမြို့နယ်မှာရှိတဲ့လယ်မြေဧကခွန်ရာကျော်ပေါ်မှာစစ်မှန်ကိန်းတစ်ခုအကောင့်ထဲပေါ်ဖို့အတွက်တိုင်းတွင်စိုက်ထူခဲ့မှုအပေါ်မူလလယ်ပိုင်ရှင်တွေကလက်မခံဘဲကန့်ကွက်နေရလို့သိရပါတယ်။လယ်မြေတွေကိုစစ်တပ်ကတင်းသွားပြီးတဲ့နောက်ပြန်လည်ဆွန့်လွန်ခဲ့ပြီးလယ်သမားတွေလက်ထဲကိုမရောက်ခင်ပါပဲ။တိုင်းစိုက်ထူတာတွေလုံဆောင်လာတ
Okay. လုံးမယ်ဆိုတာကိုလည်းမကြားခဲ့ဘူး။ဒါပေမဲ့အခုတက်သေးတွေပါနေတယ်ပေါ့နော်တွေ့မှာပဲသိရတာပါ။ဟာရောချေးပေးမယ်လို့လည်းမသိရပါဘူး။ဟာသူတို့လည်းလာပြီးတော့လည်းမညှိပါဘူး။ကျန်တဲ့ကိစ္စကတော့အန်ဒီကပြောတယ်လေအဲလေတို့တို့လေသမိုင်းနဲ့ဘယ်လိုလုပ်မှာဆိုတော့ဥဖြုံမင်းတရပါတော့လေသမိုင်းနဲ့ညှိပြီးသွားပြီတဲ့ရောချေးပေးမှာတဲ့မရှိပါဘူး။ကလေးတွေကလည်းအဲ့လိုပြောသွားတာပါ။အန်ဒီကတော့ရှေ့ကပိုင်ပါလေ။မင်္ဂလာရုံမြို့နယ်အတွင်းစီမံကိန်းဖော်ဆောင်မယ်လို့သတင်းတွေထွက်ပေါ်နေတဲ့လယ်မြေအေက 909.14 အေကရှိပြီးမူလလေပိုင်ရှင် 108 ဦးရှိတယ်လို့သိရပါဗျ။လယ်မြေတွေကိုသိမ်းမယ်ဆိုရင်ပြည်ထောင်စုအဆင့်ကပဲသိမ်းလို့ရကြောင်းနဲ့ဒီကိစ္စနဲ့ပတ်သက်ပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှတာဝန်ရှိသူတွေကတိုင်းအစိုးရကိုတွားရောက်တွေ့ဆုံခဲ့ကြောင်းမင်္ဂလာရုံမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးအောင်လှိုင်ဝင်းကအခုလိုပြောပါဗျ။တိုင်းဒေသကြီးအစိုးရကနေပြီးတော့ဟုတ်ကဲ့ကြရတယ်ဆိုရဲကုမ္ပဏီတခုကနေပြီးတော့အဲ့ဒီမှာတိုင်းဒီဝက်ဆိုက်တဲ့ဟုတ်ကဲ့တိုင်းဒီဝက်ဆိုက်တော့လေသမားတွေရတယ်ကျွန်တော်ကိုအကြောင်းကြားတယ်ကျွန်တော်ကတော့ဒီဟာကိုစောင့်ကြည့်ပါဗောနော်သူတို့ဘာတွေဆက်လုပ်လဲဆိုတာမသိသေးဘူးဗောနော်စောင့်ကြည့်ပါအဲ့တော့လေမျိုးတော့တိမ့်လို့တော့မရဘူးတိမ့်မဲ့ဆိုရင်ကြောင်းစုဆင့်ရမယ်တိမ့်လို့ရတယ်အဲ့ဒါကြောင့်မလို့ဟုတ်ကဲ့ပါဟိုတိမ့်ဖို့အဲ့လိုတိမ့်မယ်လို့တော့မယူပါဘူးသူတို့ဘာကိစ္စတိုင်းလဲတော့မသိဘူးဗောနော်အဲ့အဲ့လိုမေးကြည့်ပါသိမယ်ပေါ့အဲ့လိုပြောတဲ့အခါကျတော့ဟုတ်တော့အဲ့နဲ့ပါတီကနေပြီးတော့တာဝန်ရှိတဲ့ကျွန်တော်တို့မျိုးသားဒီဘုံစီဖွဲ့ချုပ်တာဝန်ရှိတဲ့လူတွေအတိုင်းသူ့ရဖွဲ့ဟုတ်ကဲ့ဟိုတရားကသွားတွေ့တွေ့ရတဲ့အကြောင်းရဒီလိုအဲ့တော့လေသမားတွေကအဲ့ဒီမှာတဲလီတဲလီပေါက်တယ်ဟုတ်ကဲ့ပေါက်တဲ့အခါကျတော့စောက်ပြီးတော့ဒီလိုသူတို့စိမ့်ပိုက်ခံထားတဲ့လေတွေကိုဟုတ်ပြန်ပေးဖို့လုပ်နေတဲ့အချိန်မှာကုမ္ပဏီတစ်ခုကဝင်မယ်ဆိုလို့ရှိရင်သူတို့အနေနဲ့စောက်ကြည့်မယ်ဆိုတော့လေလဲစားလဲစားပေးလို့ဟုတ်အဲ့တော့လေးလေးလောက်တာကိုစကားအကားသွားပြီးတော့သမိတ်စကားပွန့်နေဆိုပြီးတော့ဟုတ်ကဲ့တော့တရင်ကထွက်သွားတယ်ထွက်သွားတဲ့ခါကျတော့ဒီတိုင်းဝန်ကြီးချုပ်ရဲ့ရောင်တိုင်းဝန်ကြီးချုပ်ရဲ့အမိန့်နဲ့လို့ပြောတာပဲလေသမားတွေအနေနဲ့စစ်တပ်ကပြန်လဲဆွန့်လွတ်လိုက်တဲ့အဲ့ဒီမြေတွေကိုမျောလင်းနေတဲ့အချိန်မှာမူလလေသမားမဟုတ်ဘဲကုမ္ပဏီတစ်ခုကနေမြေသိမ်းပိုက်တဲ့ပုံစံမျိုးဖြစ်လာတဲ့အတွက်လေသမားတွေဟာစိုးရိမ်ထိတ်လန့်နေတဲ့အကြောင်းပြည်တော်စုတိုင်းရင်းသားတောင်သူလေသမားတမကအတွင်းရင်မူဦးဇော်ရန်ကအခုလိုပြောပါတယ်စစ်တယ်ပေါ့နော်စစ်ပြီးတော့ဖြည့်ရှင်းဆောင်ရွက်ဖို့အတွက်ဒါဟိုသူတို့စစ်ပြီးသားပေါ့သို့တော်ဒီဥစ္စာကဒီကစစ်တဲ့ဖွဲ့စည်းတွေကမှတ်ချက်ပေါ့နော်အခြေအနေကိုပဲအဲကျွန်တော်တို့စစ်စစ်ပြီးတော့အဲ့ဒီစစ်စစ်ချက်ကိုနိုင်ငံတော်ဒုသမရဖြစ်တဲ့ဥပန်တီယူစီတင်ရတယ်ဥပန်တီယူကမှတစင်ညွန်ကြားချက်တွေနဲ့အကောင့်တွေပွားမှာပါအဲ့ကာလမှာသူတို့ဒါစောင့်ဆိုင်းနေတာပေါ့မူလလေသမားတွေမူလလေသမားဆိုတော့ကျွန်တော်တို့သိရတဲ့လောက်ကတော့တက်ကနေပြီးတော့တိမ့်စည်းစဉ်အခါကလေသမားကိုပေးဖို့ဆိုတဲ့အားရှိတယ်အဆင့်ဆင့်တော့အကြောင်းအရာတွေပေါ့နော်အဆင့်ဆင့်မဖြစ်မနေပေးဖို့အတွက်ဆောင်ရွက်ပြီးသားဟာတွေဖြစ်တယ်အခုကြံ့ကြာနေတယ်ပေါ့နော်အဲ့အတွက်အခုလယ်သမားတွေအနေနဲ့ကဒါကိုမျှော်လင့်နေတဲ့အချိန်မှာအခုဒီဒါမူလလယ်သမားမဟုတ်ဖဲနဲ့ပေါ့နော်အကျိုးအကြောင်းမသိဘဲနဲ့ကုမ္ပဏီတစ်ခုကနေမြေသိမ်းပိုက်တဲ့ပုံစံမျိုးလာပြီးတော့လောက်တာဖြစ်တယ်လယ်သမားတွေအရန်စိုးရင်သွားတယ်ထိတ်လန့်ထိတ်လန့်သွားတယ်အဲ့အတွက်ဒါသူတို့ကျွန်တော်တို့တောင်လမအကျိုးဆောင်ကွန်ရက်နဲ့တကွပေါ့နော်အားလုံးအကူအညီတောင်းလို့ဒီနေရာကိုရောက်လာတာဖြစ်ပါတယ်လွန်ခဲ့တဲ့3လကန်ကရန်ကုန်တိုင်းကတာဝန်ရှိသူတွေကမင်္ဂလာရုံမြို့နယ်မှာရှိတဲ့လယ်မြေတွေကိုလာရောက်စစ်ဆေးရမှာလယ်သမားတွေရှိမှအဲ့ဒီလယ်မြေဟာစီမံကိန်းရှိတဲ့အတွက်မြေတွေကိုသိမ်းဆည်းမှဖြစ်ကြောင်းနဲ့ရောကြီးရမှဖြစ်ကြောင်းတွေကိုပြောကြားခဲ့တယ်လို့သိရပါဗျ။